ချောင်ပြီးကျေးဇူးမြတ်တင်ပါတယ်ဒီကနေ့ချောင်မင်းလို့တာတော်တော်တယ်မို့လားဘုရားဖိတ်သိမ့်တယ်မို့လားတခါတခါဘုရားသခင်ကပေးထားတဲ့ပါရမီတွေရှိရတဲ့အတိုင်းမတုံးဘဲနဲ့ငုတ်နေတာကြာနေပြီတန်ကြီးမတက်တာတော်သေးတယ်ဆိုတော့ဘုရားသခင်ပေးတဲ့ပါရမီတွေစုကျေးဇူးတွေကိုကျွန်တော်တို့အသုံးပြုဖို့အရေးကြီးတာဖြစ်ပါတယ်အာမင်ဟာလေလုယာကျွန်တော်အထင်းမှာလူငယ်တွေအယံတန်ဖိုးရှိတဲ့ဘုရားသခင်နိုင်ငံတော်အတွက်အသုံးသဲ့မဲ့လူတွေ music night တော့၎င်းတရားဟောခြင်းနဲ့အခုလိုအမျိုးမျိုးနဲ့ပါဝင်နေတဲ့ပါဝင်နိုင်တဲ့လူတွေအများကြီးရှိတယ်ဆိုတော့ကျွန်တော်တို့အွယ်ဒီထက်ဒီတက်လာမဲ့ music set တဲ့တာပြိတ်ဒေါင်းဒေါင်းမီကြအောင်မှာဖြစ်ပါတယ်ကျွန်တော်လုံးဝယုံကြည်တာဖြစ်တယ်အာမင်music set တဲ့တာပြိတ်ဘုရားသခင်အတွက်သုံးတော်ခံမဲ့လူတွေအများကြီးကောင်းဆောင်ကောင်းနေကြတို့ရှိနေတာဖြစ်တယ်ဒါပေမဲ့တခါတခါကြာရင်ဟိုငါဘာမှမလုပ်တတ်ပါဘူးဆိုပြီးတော့ထိုင်နေတာဘုရားသခင်ပြည့်တဲ့ပါရမီတွေကိုငုတ်စေတာဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့မှတ်တည့်ရကြရအောင်လှုပ်ဆောင်ကြရအောင်ဟာလေလုယာအာမင်ဒီတိုင်းမှတ်တည့်ရဖို့ပြောတာမဟုတ်ပါဘူးတခုတခုကိုရောအတွက်လှုပ်ဖို့ရန်ဆုံးဖြတ်ချက်ချရအောင်အာမင်ဟာလေလုယာအာမင်ဒီထဲမှာအဖေဖေကနေကျွန်တော်လူကြီးတွေထက်ပိုတော်တဲ့လူတွေများရှိတယ်အခုနောက်ဆုံးစဉ်နောက်ဆုံးတော့ကာလဖြစ်လာတဲ့အချိန်မှာကွန်ပျူတာတွေပါလိရှိတယ်ကျွန်တော်ဆိုကွန်ပျူတာကောင်းကောင်းနားမလည်ဘူးခင်ဗျားတို့ဆိုအများတိတ်ကုန်းတော့ပြေးတယ်ခင်ဗျားတို့လုပ်မယ်ဆိုရင်အများကြီးပူထီရောက်မှာဖြစ်တယ်။ယုံပါသလားလူငယ်တွေ။ယုံပါတယ်။ဘုရားခင်ခင်ဗျားတို့ကိုသုံးမယ်ဆိုရင်ယုံပါသလား။ယုံပါတယ်။ကျွန်တော်တော့လုံးဝလုံးဝခင်ဗျားတို့အပေါ်မှာအယုံကြည်ရှိတာဖြစ်ပါတယ်။ခင်ဗျားတို့တာလူချင်းတဲ့စိတ်နဲ့တကယ်ထပြီးတော့လှုပ်လာမယ်ဆိုရင်ကိုရောနိုင်ငံတကယ်ကျယ်ပွားကျယ်ပြန့်လာမှာဖြစ်တယ်။အာမင်။အကြောင်းအားလုံးပြောပါဦး။ငါဝိညာဉ်နိုးထလို့လို့ပြောပါအေးပြောမနေနဲ့ထာဝရဘုရားဖုလို့ငါငါထဲလိုက်နိုးလောငါဝိညာဉ်အာမင်လက်ကောက်ကြည့်ပြောပြောချင်မရအောင်ချမ်းသာတပိုက်ဖျက်အောင်ရှင်လုကာခရစ်ဝင်အခန်းကြီး35ရှင်လုကာခရစ်ဝင်အခန်းကြီး35အငယ်တစ်ကအငယ်ဆက်တစ်ကနေပြီးတော့ကျွန်တော်တို့အဆုံးအထိဖတ်ပါမယ်ခြေစုပြေမြန်မာကျန်းစာကကိုလူတိုင်းကကိုင်တဲ့တကြောင်တနေ့ငွေနေ့ပြားကြောင်းလာရင်လည်းကျန်းစာကိုအိမ်မှာခတ်တီတီထားရတဲ့လူရှိသလားအိမ်မှာကျန်းစာကိုအိမ်ဆောင်ခိုင်းတဲ့လူရှိပါသလားနောက်တခါမရှိဘူးရန်ပြားကောင်းကြည့်ပေးပါစေကျန်းစာမပါတဲ့လူတွေကကျန်းစာပါတဲ့ခရိယာနာမှာကတ်ပြီးတော့ဖတ်ပါလို့ Okay ကျဲကျဲလေးနှလုံးသွင်းလက်ရှင်လုကာခရစ်ခန်းကျစ်35အငယ်7ကနေအစုံအထိဖတ်ပါမယ်တပန်မိန်တော်မူဒီကတစုံတယောက်တော့သူ၌သား၂ယောက်ရှိသားငယ်သည်အဘတန်တို့တွား၍အဘကျွန်ုပ်ရထိုက်သောအမွေဥစ္စာကိုဝေ၍ပေးပါဟုတောင်းပန်လျင်အဘသည်ဥစ္စာများကိုဝေ၍သားတို့အားပေးလေ၏ထို့နောက်များမကြာသားငယ်သည်မိမိဥစ္စာများကိုတည်ယူ၍ဝေးစွာသောပြည်သို့တွားပြီလျင်ထိုပြည်မှာကာမဂုဏ်၌လွန်ကျူးသောအခြင်းဥစ္စာပြုံးတီး၍ရှိသမျှသောကုံတော်ကထူပြင်း၌ကြီးစွာသောအစာကောင်းပါခြင်းဖြစ်၍သူဒီအလွန်စင်းရခြင်းသို့ရောက်၏ထိုအခါပြည်သားတယောက်ထံသို့တွား၍အစေခံလျင်ဝတ်တုတ်ကိုကြောင်းစေခြင်းကသူတခင်သည်တော်တို့စေလွတ်သဖြင့်သူဒီဝတ်စားတတ်သောပဲတောင်ကိုပင်စားခြင်းမတတ်ငမလျက်နေရ၏အဘယ်သူများအစာကိုမကြွေထိုအခါတရိယာလျက်ငါအပတ်ဤအိမ်၌အစကားစားတော်သူများတို့သည်ဝါစွာစားရကြ၏
งามุกาอีปีไนเตอองอังกขันยะอีงาท้าล้วยอบาดานุตวามิอบาอจนุกดีพยาธิเก่งกุลกองกูรอกุลกองปิมาบาบีชะคุมะซ้าล้วยกูรออีตาหูล้วยขอจิงกูมะคันไตบาตูงาอะยาไนอจนุกกูท้ารอมุบากูงาเปียวมิหูจั่นล้วยอจั่นสิรีเนท้าล้วยอบาดานุตวาลิอีตวาล้วยเวทีโดอคะ อภาดิตุกุเมียนเลตนาโดสิทธิ์ศีรีเนผีตวยตาอิเลเม้งกูป่ายแผ่เลนั้นชุ่ยเลอีตากะเลอภอจนุติปยาธิเก่งกูละกาวกูรอกูละกาวปิมาบาบีชะคุมะซ้าล้วยกูรออิตาหูล้วยขอจิงกูมะคันไตบาหุโซลิงอภกะเมตโดวะลุงกูอยู่ล้วยตุกุฉုံจา ตุยเล่นในเลสสตสาโกสินจาชินิงโกเลซีเซจาสวงจุยโดนวากะเลโกอยู่ล้วยตัจจะนุบีมะงาดุติสาจะกงอันเปียวมุ่ยจิงโกปิ่วจะกงอันงาตาดิอะเถกะเตอิยะกุสินเปียนอิอะเถกะเปียวอิยะกุตุ่ยเปียนอิอะเสปาโรโกโซปีมะทัวตูปองโรดิเปียวมุ่ยจิงโกปิ่วจะอิ ตาจีดีตองยากะลาล้วยเอ็งงนี้ต้องยอกดอกขากะจินตีมุ่ชินอตังกูจาลิงเงตาเตี่ยวกูขอล้วยอเปดุ๊กต้องอฉินอะหยานีกูเมอิตาเงตากะเตยญีดีกินลุ่ยเล่ชีดีกูอบะตี้ดอจองสวงจุยดอนวกะลีกูตับบาบีกูโยสู่จะอิตาจีดีอเม็ดถ้วย ไอ้นุ่มเว้นแม่นี่อบาดีตุสีดูตัวอยู่ชอบมอยาอีตาจีกาเลยจนุดีกาลาสีสัวอบายอสีกูคำบาบีอบายอโลกูตะขามยะมลนจูบาดูตัวเลยจนุดีสีดูเนี่ยเปียวมวยจิงกูปิ้วสีจิงอ่ะอบาดีสิกลีตะกองกูมยะตะขามยะมาไปปีตสามิงมาดูเนี่ยป้องบ่อย มิมิอุสาโกเปียงตีโดงิอิยอกลาโดกามุกาอภาดิสวงจุยโดนวกะเลโกตัดเลบีตะกาโกโซอิงาตาเตนดีงาตานมาอสินนิอิงาอิอุสาชีตะมะดิเตนนิอุสาภิอิเตนนิมุกาอะเถกะเตหิยะกุสินเปียนอิอะเถกะเปียวหิยะกุตุยเปียนโทจอกเปียวมุ่ยวันเหมี่ยวเสียจองชี อภาดีสุดีหูไม่หนอมุอีอาเมนพระตัวโตนุกบัตโตอาเปียกองจีบีบาสิเดี๋ยวเจ้าโกจินรู้มาจากคณะจากแค่ปีตาพิบาลเองอันลูลุริยาบาเปียวเลยว่าเดดาเดี๋ยวเจ้าโกพัดเดียกาได้เปียวโรตาเจ้าเปียวโรตาเจ้าลูกจินรู้เปียวตัดเจ็บไปเลยสโลเดี๋ยวร้านเจ้ารอดีมาเปียวโรตากะนายเอาสีดำเช่นเดียว บางเหงาก็รอเองานี่ถั่วตัวพี่รออภัยเยตุยามะควยด้านนี่กูอมวยดิกูตองพี่รอโหมาอเปียวมวยชินเด้มาล็อกกี้เปียวมวยชินเด้มาเปี่ยวตัวเด้ตาตาจี้จ้ะรออิ่มมานี่เย็นเนี่ยเปี่ยวนี่ล่ะไม่รู้อิ่มมานี่เย็นเนี่ยเปี่ยวนี่ได้แหละงาลุลละพี่งาจูซะละพี่สุดะมันมานะเนี่ยเปี่ยวนี่ล่ะ พี่รออภาปัญตมิอาลุงอ่ะตูปัญมังกูตูไม่ติชาหูสรอตูแลมาเปี่ยวตะหลูหลูเนี่ยตะแกเปี่ยวดาพี่ตะกากะตะชู่ร้อหลูเนี่ยบาเนี่ยตูเลยสรอตาจีเนี่ยตูเลยพญาจองเนี่ยมาณีเนี่ยเปี่ยวเดหลูเนี่ยชื่อพญาจองเนี่ยมาตะเกรานเนาะปกติเนาะลาไปแม้นำลงตาโกพญาโกตะเกโกไม่ไปเดหลูดิพญาตะเกเนี่ยพ้นเปียจิงโกไม่ย่าเดหลูดิพญาตะเก นิ่งจ้าโดนลุงตาเนี่ยมันสีกัดเดือดรีงาลุไลบีงาดาดีบารีลุงในเนี่ยสาบเพียงมียาตะการเนี่ยมันตีมาตานนั่งพี่รอโอ้มันมานะเดี๋ยวมาชิดมูพี่รอเปี่ยวเดือดรีชีเดี๋ยวเดี๋ยวเดี๋ยวเปี่ยวเดือดรีมียาชีเนี่ยโน้ตเอาไปพี่ตะเก่งกองจีไปว่าสิตาเงี้ยจ้ารอตูยามิอเมริกูยาเต้นเดอเชิงมาตานตีไปเนี่ยอภัยกูตองพี่รอบาตัวเลย ไอ้ที่งูเนี่ยตัวเปียวป้าพี่รอนี่ล่ะพี่เนี่ยสร้อ
နှစ်ယောက်စလုံးကပျောက်တာဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောချင်တာကအခုတခါတော့ကဆရာကြီးတပါးကတရားဟောတာတစိတ်တဆောင်းလေးကျွန်တော်ကြားတော့အဲ့ဒီအချက်လေးမှာတော်တော်လေးကျွန်တော်ခေါ်နာရလို့ဒါလေးကိုဝင်ကားချင်တာဖြစ်ပါတယ်အဲ့ဒီတည်းမှာသူပါပြောလဲဆိုတော့ဒီတားငင်ပျောက်တော့တားကတကယ်တမ်းကျတော့သူတို့ပြောတဲ့အခါတိုင်းသူကနောင်တရပြီးတော့ပြန်လာတယ်လို့ပြောတတ်ကြတယ်နောင်တရပြီးတော့အဖေစီမပြန်လာတယ်တဲ့ဒါပေမဲ့ဒီဆရာပြောတာကျွန်တော်ကိုတော်တော်လေးကောင်းကြီးပေးတဲ့တကယ်လည်းမနေလို့ကျွန်တော်ခံစားရတဲ့အချက်တကူကဘာပြောလဲဆိုတော့အဲ့ဒီကောင်ကနောင်တရတာမဟုတ်ဘူးတဲ့ဗိုက်စာလို့ပြန်လာတာနောင်တရတာမဟုတ်ဘူးဒုက္ခလလကြီးကြုံလို့အဲ့မှာစက်နေသူကငတ်ပြီးတော့တေဖို့ပဲရှိတော့တာကိုငတ်ပြီးတော့တေဖို့ဒါကြောင့်တကယ်ဆိုတော့ဟိုနောင်တရတာမဟုတ်ဘူးငတ်လို့ပြန်လာတာလုံးဝအဲ့မှာစက်နေလို့မဖြစ်တော့လို့ပဲပြန်လာတာဒါပေမဲ့ဒီနေရာမှာနောင်တရချင်းအကြောင်းကိုပူပြောချင်တာမဟုတ်ဘဲနဲ့အဖရဲ့မေတ္တာကိုပူပြောချင်တာဖြစ်တယ်တဲ့ယေရှုကအာမင်ဆိုသူ့မှာသားနှစ်ယောက်ရှိတယ်နှစ်ယောက်စလုံးကသူ့အားနဲ့သူ့သူ့နီးသူ့အားစီနဲ့ပျောက်နေတာဖြစ်တယ်ဒီသားငယ်ကြတော့မိုက်တယ်ဖြုံးတယ်ပျော်တယ်အမျိုးမျိုးကာမဂုဏ်ထဲမှာပျော်ပြီးတဲ့အခါမှာနောက်ဆုံးငတ်သွားတယ်အဆုံးဒုက္ခအကျက်တဲထဲမှာသူရောက်သွားတယ်ရောက်သွားတော့ဒါပေမဲ့အဘရဲ့မေတ္တာကငါသားဒီလောက်တော့မိုက်တာငါသားဒီလောက်တော့မလိမ်မာတာအဖေမေတ္တာကိုနားမလဲတာအဖေကိုကြည်စုကန်းတာခံချင်းခံမစေဆိုတဲ့စိတ်ဓာတ်မျိုးအဘမှာမရှိဘူးအဘရဲ့မေတ္တာအဘရဲ့နှလုံးသားကငါသားပဲတော့ပြန်လာမလဲဟာလေလုယအဲ့ဒါအဘရဲ့နှလုံးသားငါသားပဲတော့ငါရဲ့ကောင်းကြီးတွေပြန်ခံစားနိုင်မလဲငါသားပဲတော့ငါပြန်ပိုက်ပွင့်နိုင်မလဲဆိုပြီးတော့နေတိုင်းမိုက်ပြီးတော့သူစင်းနေထွက်သွားတဲ့သားလေးဖြစ်ပါလေစေအဘရဲ့မေတ္တာသားငယ်လေးကိုနေတိုင်းမျော်လင့်စေတာဖြစ်ပါလေချစ်စွာသောညီကိုမောင်နှမတို့ဒီကနေ့ကျွန်တော်တို့တွေဘလောက်ပဲမိုက်ပါလေစေဖခင်သခင်ရဲ့မေတ္တာကတပြားမှအလျှော့သွားတာမဟုတ်ပါဘူးကျွန်တော်တို့ဒီဘလောက်ပဲဖခင်ရဲ့ကျေးဇူးတော်ကိုကြောခိုင်းပါလေစေ။ဘုရားမကြိုက်မှန်းတည့်ရနဲ့အသက်ရှင်ပါလေစေ။ဘုရားသခင်ကိုနှလုံးသားမပေးဘဲနဲ့ကိုယ့်ရဲ့ပျော်ရွှင်ကိုပေးမိပါလေစေ။အဖဘုရားသခင်ရဲ့မေတ္တာကျွန်တော်ကိုလက်ကမ်းကျူဆွနေစေဖြစ်ပါလေ။ဟာလေလုယာ။နေ့တိုင်းအိမ်ရှိကနေထွက်ပြီးတော့ကျူဆိုးနေတယ်ငါသားလေးဘယ်တော့ပြန်လာမလဲငါသားလေးကိုငါဘယ်တော့ပြန်တွေ့ရအောင်မလဲဆိုပြီးတော့ချစ်သောနှလုံးသားနဲ့အဘရဲ့မေတ္တာကစောင့်ကြိုနေတာဖြစ်ပါတယ်ခုနဆရာကြီးပြောသလိုဒီသားကတကယ်တမ်းကျတော့နောင်တရလို့အဓိကမို့ဒုက္ခရောက်လို့ပြန်လာပြီမဲ့အဖကသူ့ကိုလုံးဝနားမလည်မလွယ်ဘူးအဝေးကနေမျောကြည့်နေတော့သူ့သားလေးထမင်းစာလို့ငတ်မလို့ပိန်ချုံပြီးတော့ရေမချိုးတာလေးဘယ်နည်းတောင်ကြာမလဲမသိဘူးတခါတည်းနန်းစော်နေမဲ့ငမိုက်သားလေးကိုအဝေးတနေရနေအဖကလှမ်းမြင်တဲ့အခါမှာအပြေးသွားပြီးတော့လေပင်ကနေပိုက်ပြီးတော့နန်းရှုပ်တယ်ဒီကျွန်တော်တို့တွေအဘရဲ့မေတ္တာကိုအချိန်ချင်းကြောခိုင်းပြီးတော့ဘုရားသခင်ရဲ့အလိုတော်ကိုသိရတဲ့အသက်မရှင်ဘဲနဲ့ဘုရားသခင်အလိုတော်မဟုတ်တဲ့ဘက်ကိုရှေ့ရှုပြီးတော့တွားပြီးတော့အသက်ရှင်နေပေမဲ့
ဘုရားသခင်ကျွန်တော်တို့တယောက်စီတိုင်းရဲ့ပြန်အလာကိုနေ့တိုင်းစောင့်ကြည့်နေတော့ဘုရားသခင်ဖြစ်တယ်ကျွန်တော်တို့တယောက်စီတိုင်းကိုပိုက်ပွေဖယ်ရန်ပြီးတော့နန်းရှုပြီးတော့သူ့ရဲ့မေတ္တာရင်ခွင်ထဲမှာကြိုးဆိုလို့တော့ကျွန်တော်ရဲ့အဘရဲ့မေတ္တာဖြစ်ပါတယ်ဟာလေလုယာသူသားလေးပြန်လာလမ်းမြင်တာလေအဘကအဖိုးကြီးပြန်မှာပေါ့အဖိုးကြီးအာရှိတွေနဲ့အတော့အပြေးလေးသွားပြီးတော့သူသားကိုမြည်တဲ့အခါမှာဖက်လိုက်တယ်နားလိုက်တယ်ဒါတော့သူ့ရဲ့မိုက်ပစ်တွေအတွက်အိုးအဘရဲ့သားအနေနဲ့မခေါ်ထိုက်တော့ပါဘူးအဘရဲ့သူငါအလုသမားအနေနဲ့ပဲထားလိုက်ပါလို့ပြောပေးမယ်အဘကအိမ်မှာလက်ခံရင်တောင်မှတော်သေးတယ်လို့ထင်ရမှာပေါ့သူခံစားခြင်းမှာသို့သောအဘဘာပြောလဲလက်ခံယုံမကတာအနေနဲ့တာမှာလက်ခံယုံမှာလာစင်းနေပြန်လာပြီစင်းတော်သေးတော့လာလေးနေကြိုက်တယ်လို့ပြန်နေနဲ့အဲ့လောက်ပဲမပြောဘူးဘာပြောလဲမြတ်သောဝတ်လုံကိုယူလာပါလေဟာလေလုယာယူယူအဝတ်မဟုတ်ဘူးနော်မြတ်သောဝတ်လုံဟာလေလုယာအဘရဲ့မြတ်တာသူ့ကိုကြိုဆူယုံကပဲဘာဖြစ်လဲမြတ်သောဝတ်လုံတနည်းအားဖြင့်သူ့သားရဲ့အဆက်ကိုပြန်ဖုံးပေးတဲ့မြတ်တာဖြစ်တယ်ဟာလေလုယာတာမန်ဝတ်မဟုတ်ဘူးတာမန်ခြုံတယ်ခြုံတယ်နဲ့ခြုံပေးလိုက်တာမဟုတ်ဘူးအာသူညစ်ဘောစာညစ်ပတ်တယ်လဲပေးလိုက်ပါဆိုတာလုံးမဟုတ်ဘဲနဲ့ဗာလဲလေမြတ်သောဝတ်လုံးဂုံရှိသောဝတ်လုံးဘုံကြီးသောဝတ်လုံးဟာလေလုယာ praise the lord ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုပြန်လက်ခံတဲ့ကဘာလုပ်တယ်ဘုံကြီးသောဝတ်လုံးနဲ့ပြန်ပတ်ကြည့်ပေးတာဖြစ်တယ်ဖြောင်းမတ်သောဝတ်လုံးနဲ့ပြန်ပတ်ပြတာဖြစ်တယ်ဟာလေလုယာဘုံရှိမဲ့မြတ်လုံးဝတ်လုံးနဲ့အကြောင်းကျွန်တော်တချင်းနာပါလေဖြောင်းမချင်းဝတ်လုံးတော့ပြင်းလွန်ချုံပြီမချီမွမ်းပဲမနေနိုင်ပါဝိညာဉ်တော်စင်တဲ့အာမင်ဖြောင်းမချင်းဝတ်လုံးဟေးနေအပိတာပြန်လာပြီလားငါလက်ခံမယ်ဒီမနေ့ကျွန်တော်တောင်းတနေရပေးတယ်ဖျားမဟုတ်ဘူးသူရဲ့ပြောင်းမှချင်းဝတ်လုံးနဲ့လွမ်းချုံပြီးတော့ဘုရားခင်ဖြစ်တယ် praise the lord အပြစ်တကာမှမလုပ်ဘူးတကယ်တော့တတ်မှချင်းကိုခံရတော့ပြောင်းမှချင်းဝတ်လုံးအပြစ်စီပြီးသားကိုလွတ်တယ်ဆိုတော့မဟုတ်ပဲねအပြစ်တကာမှမလုပ်ဘူးတေးတကယ်တော့တတ်မှချင်းခံရတော့ပြောင်းမှချင်းဝတ်လုံးနဲ့လွမ်းချုံပြီးလိုက်တာဖြစ်တယ် hallelujah ဒါကြောင့်ဒီနေ့ဘုရားသခင်ကခင်ဗျားကိုကြည့်တဲ့အခါမှာကျွန်တော်ကြည့်တဲ့အခါမှာပြောင်းမချင်းဝက်လုံးကိုလွမ်းချုံနေနဲ့မြင်တဲ့အခါမှာကျွန်တော်တို့တကာကကိုကိုကိုအထင်သေးတယ်ကိုကိုကိုအားမရဘူးဒါပေမဲ့ဘုရားသခင်ကျွန်တော်တို့တယောက်စီနဲ့ကိုပြန်အားရနေတာဖြစ်တယ်အာမင်ပြန်ချစ်နေတာဖြစ်တယ်ပြန်ပြီးတော့အယံကုန်ယူနေတာဖြစ်တယ်ငါသားပြန်လာပြီဟာလေလုယာငါသမီးပြန်လာပြီလာကြငါနဲ့ပျော်ဝေးကြပါဆိုတော့လူတိုင်းကိုခင်ဗျားရဲ့ပြန်လာခြင်းကြောင့်ဖိတ်ခေါ်နေတော့အဘရဲ့မေတ္တာဖြစ်ပါတယ်။ဘာပြီးလဲ?မြတ်တော်ဝတ်လုံး။ပြီးတော့ဘာပြီးလဲ?မြတ်တော်ဝတ်လုံးကိုယူခဲ့ပြီးသူ့ကိုခြုံချ။သူဤလက်၌လက်စွပ်တစာကိုဆင်ချ။အာမင်။လှပါတဲ့လက်စွပ်တစာ။ခုဒီနေ့ကျွန်တော်လက်စွပ်တွေဝတ်လာတယ်။လှလား။ကောင်းလား?လာနော်အာမင်ဒါနင်းနင်းနော်လက်စွပ်မဟုတ်တော်စည်းကြီးတဲ့လက်စွပ်လက်နဲ့ကျွန်တော်ကိုဖခင်မြန်နေမှာအတင်းသားတယောက်ကအတင်းသားတယောက်ကသူ့အဖေသူ့ရဲ့မွေးဖခင်အတွက်ဒီစိန်လက်စွပ်ဈေးကြီးကြီးနဲ့သွားလှုပ်လိုက်တော့ဘူချုပ်ဈေးမှာအဲနဲ့ဖခင်မြန်နေမသူလာရင်နဲ့သူသူ့မှာလည်းအကောင်းစားဆွေးလဲစိန်လဲဆွရှည်သူ့အဖေတက်လက်သူ့လှုပ်ပေးတယ်အဲနဲ့သူချီးမွမ်းကူကွယ်နေတဲ့အချိန်မှာဘုရားကသူ့ကိုပြောတယ်အပြောလဲ
อ่านี่แหละโลกิอภะด้วยแหละอภิด้วยลุกไปได้สิวิญญาณยี้อภะเกณฑ์ด้วยแหละตะคุกๆไม่ลุกไปพูล่ะลูกวิญญาณเนาะตูฉิมังกุเกณฑ์เนี่ยนูซอรตูฉิฉิ้นผู้ชุบซีได้เปลี่ยนตัวพี่รอสิ่งลึกสุดอกองสงจรเราตัดมาพี่ล่ะพี่เด้ตูเต็นอุเสียตูเยวิญญาณภะเกณฑ์อันนี้ด้วยจรเราก็ฉิฉิ้นเวไปได้ล่ะพี่เด้อาเมนตัวสิ่งปวยซะบ่ แล้วเดี๋ยวนี้ชุดเราดาวเวทนี่นะกงยูโซนเนี่ยวัดดาบิดเดียวดูตัวว่าวิญญาณภาคเกณฑ์เดียวนี่เนี่ยภาคเกณฑ์ยานี่มากงพิวรับยงเวไปเลยชัวกงยูโซวัดดาบิดลาเล่ลาเดมอลาซีเรจีเดคันเลคันเดเนาะดิเวลเลสก็ว่าเลยดิเวลเลสก็เอาเดี๋ยวเดี๋ยวนัทเอาเนี่ยชิคุนิมา นั่นเราเนี่ยสิคุณเนี่ยมาเอ๊ะนั่นเสียนั่นเราสิคุณเฟบรุยล่าเสียนี่มาที่อเมริกานี่ล่ะเนี่ยโปรเฟสเดียวกันยอดตักกูเนี่ยพยายามเก่งกูมาตีเนี่ยนีลาเบกูเกิดเนี่ยพายอบเย็นก็ยอดตักเลี้ยงกูตู้เลสกูชอบปีโร่ปีไรเด้สิบโร่อ่ะตัวตู้เลสกูชอบปีโร่ชนอะไรที่มาที่รู้ทูไรเด้ชนอะไรอัศเซนเดนที่รู้ไรเด้ทู ทุนอะไรเดียวอะไรตัวขมิ้นหาเลยยอดตัดผิดตัวบีเลยอ่ะฉันว่าเราอุปมาพิโยเนี่ยดีได้ผิดตัวเลยลูกเทียนพิโยสิวิปีเด็กกับเพียงชดประตูจันพิโรมูบูมูบูเลยขมิ้นตัวเบเลยฮะอุปมาพิอะไรได้เป็นมูลาจ้ะมูบูเลยตะเคียนพิโรอะไรพิอะไรกันขมิ้นอุดีวิลสักกูพิบาลูกฉันเอาพิโรอะไร ฉันนั่นเลี้ยงเพียงพอมาเลยดีเลสก็ปั๊บลุงเอาเวลาเลยลุงซึ่งสานี่เลยอันนี้ดีพิจารณาอย่างเดียวออกมาเขมียาคุมีเนี่ยก็มาพิจารณาดีพัสดามุ่งตรงกูดีเลสก็ไปบ้าลุพิจารณาเนี่ยฮะเจ้าเขมียาโยตัดไปเลยเวลาดีนายงานตัวเขมียาโยตัดอันนี้เนี่ยพิจารณาช่วยเขาเด้อเลยอันนี้ฉันนั่นเลยฮะมาลูกว่าเนี่ยเดี๋ยวเราซีจีเลยเลสก็ดีไป มันอยู่เย็ดบาบูลูกอายุบาพี่อาเป็นใครเนี่ยว่าอายุบาสอันนี้ฉันนั่นเลยเสียชีวิตหรอกทุกอย่างเลยสองปีบาทเลยสอแล้วกายอะไรนวลตัวพี่มันจีเนสเลยเสียชีวิตหรอกคิมยาเบียนี่ยาเดเลยลูกทำมีหรอฉันนั่นไม่มาปีละลูกแต่เจ้าคิมยาไม่มาปีเลยเจ้าคิมยาฉันนั่นเอาปีเองคิมยาไม่มาใส่ซูมาบอสอใส่ไม่ซูบูบาปีเราเลยลูกจะมีตีตัวบีเด อ่ะคิมยาไม่มาตีตัวเลยแต่ปูดออกมาคิมยาปูติ้งเต้นเลยลูกฉันเอาไปเลยมาบูเลยฉันว่าฉันว่าไม่มาอัตชิงอะไรกันเลยแล้วลูกพี่เอาวิญญาณนู้นสอลูกเชียนตุ้มยาเอาเลสองเพียงตัวยังวันตาละเอาคิมยาเอาฉันเอาไปแล้วพี่ตุ้มตีตัวเองเนาะตาวันตามาเพราะฉันว่าอะไรล่ะครับพี่ละมาบูพี่เอาเงินฉันเอาตะเข็บพ่นพี่เอาลูกพี่ละเลยตาตาโยตัดตาพักเห็นก็ไม่ละ สโลชีจีนุ่งอ่ะยูราลูมิวรีอีดีลาลูมิวรีมาเลยลูเดียวกูเลสสุดปีละอุ้มว่าพายอกะยอดตะกูตู้เลสสุดกูปีไรเดียสระตู้เย่เบลเล่เอโกตู้ในงานตะกูลงมาอควินอาณาอาลุงกูยอดตะกูปีไรดับเช่นเนี่ยงาชิมเบียนนี่อาเบยูเม่เนี่ยงาอุกชูเรอาณาชิมังกังกวยมูอาณาคุณลุงลูกปังควินอาณาติงงาปีไรเดียร์ ส่วนเลสกูปีไรเดชตุนี้เป็นกูพากันเนตตาส่วนอมวยปีไรเดตบอรีปีไรเดตบอรีพี่เนี่ยส่วนที่มาเปียวโรตาไม่โรตาสูปีตีโรตาพยองตีโรตาลุ่นนี้เนี่ยเปลี่ยนเลขการมุตองมาเลวโรเลตาหูเลขการยุ่งมากบาลุเลมีดดาวเวลลงเนี่ยชงสีบีโรปังสังเวนอภิปีเดเลสสดเปลี่ยนปีไรได้พี่ ฮาเลลูยาทีนี้อภัยมิตรก็ทีนี้คิมยาเยซูสิพี่นามเองคริสต์โดยมิตรเอาคิมยาเลขานไรด้านเนี่ยคิมยาโกลงว่าเลขานยุ่งมากปั่นสังเวียนโลกปั่นเวียนอาณาอภิวาพิไรได้พี่เนี่ยแต่เจ้าเยซูตัวเองตัวเองรู้ดีกว่าพี่เลยเต็นรู้ดีมากว่าอควินอาณาพิเดเร่เบบอมาเลยมุ่ยสูรีกูนั่งเนี่ยอควินเกณฑ์มีเก่าดีกูนั่งเนี่ยอควิน ซาตานพ่อมายันตัวพ่อมานายนายเนี่ยอควินอาณาอุตินุงาพี่เดเร่ฮาเลลูยา
Jom ini cina Yesus yang ciri itu dia. Taman piata demi dia mahu akuin anasir luri pide. Amui za amui kaini pide. Lepain kuin siye piata demi dia cina aku pilai dah pide. Hallelujah. Lekau di bawah piau ciuman mahu tercium luri. Engai cinta lulu ne. Ayah bawa lekau di bawah. Bina lugu piau bawah. Eh, mengai ni no, kami ada tereng kau pion ni deh, lebih apa? Amin, amin. Kami ada ingai cina sen, cina pu ingai mah boh. Cina, cina, mema pion ni lah lah. Kau cina lu yang kau masen, mana nanai kau bi? Ayah, ibu, ayah pula lu kau ni cint. Naja aku melu tak ingat yang jono terkali pulpit bawa ikhlas. Amin. Sero, tahu bapir le, mian doa lelungu bapir le, lesut sahu bapir le, biro le, cingu le, si si cak, panat akong sa si kanai le. Hallelujah. Adi siapa tiaw lah jono. Demahaune dematit, kuecacet. Perniyentiaune perniyentiatit, kuecamu. Uholai deh. Edi ni alima. Demahau marungaro. Kimia ya donia di, tan sendo ni apa je? Chiningu chollo. Masih ubiara mana? Chongbo laune kama. Kimia mati ya donia di, tan sendo ni apa je? Papi le, chiningu chollo. Chalo, aku piau rata, demi titik caro, ciri ro kalah yo reka bapil le. Chinengo si seja, Hallelujah, praise the Lord. Macam kau ibu si kau na, tapi lu tenor dia, bulbil papa pernah cinta cina tertolli anone. Naro teru jinji mula naro kalam tu. Dah pernah si le dah piau mau yumiti lah ni mau, yuti dah we, Amen. So adika, demau nonga tension noni apa nacut, dematin marole, cip penasiva, Hallelujah, sibu tak tu bilai tidak fide, Hallelujah, Amen, Yesus lo kalah ne demau nga terokuaware, Cina gule bable, si seja lo, si seja. Biro vale, suau cuy do nuagle ko cuy taca, tau bima ngadu di sa tau cakongan, piomui cingu piu cakongan, ngatadi atega tei, yaku sien pian bi, atega piawi, yaku tui pian biu, asie baru ko su bima, tu tu abangdu di piomui cingu piu cai. Hallelujah. Tapi yang ini kemian ini, piad kengye mita uti ke nale resui. Piad kengye kemian an obu ya cimiau cino piad kengye pide. Amen. Kauji api uak kansasi cina pide. Pain tight de akuin, low pain de akuin, akuin anawa pi cina pide. Tua taman lekhanai dah mabu. Api awak aku ini nak lekanlah kita file, tak apa yang mita. Tapi awak di piau rotan yang patut bro, ini nunggu ceno le macam mana tiaw cedi le, ceno kurai le khobur le tu miao la le ciao le, tu nangta ya le ciao me di kap piau cede. Adi mah di siap piau lagi dah le ceno tu ilung ilung piau tu le, di kau nangta ya la mau le, ngalu piau la le, balu be piau la apa sih jauh ya apa aga lungu lekanlah file. Hallelujah. Abaya mita aku pula tayo pohon apa dia di kedoye main modo piama abaya mita belau cimale abaya tapet tato mita jangan demau deh macam tu Dawi matari mihai sih tu ye tari mati aku tu pide ab balai Absalom Absalom di ayuasin alon laro tu pide. Tu ye ayuh sen lah pasi ne alon mana ciri tu lepik ke? Now so
Absalom ni tu apa ye anak gu lucin biro, sita digu pue biro tu apa gu tolan pungkane, sipya imu lule. Nauzon Dawi ye sita dia Absalom le sita ni ne taibu tuare kama, apa ye mita belau cile leso. Tugu tolan pungan, tu anakku lu, tu nanku lu, biro, tu ye ateku bata cene, tu ta Absalom, aduh, tu sin bucau jiriku, Dawi abelu malaso, ngata Dawi guro, mati wane, Dawi mau, ngata Absalom guro bale, mati wane, acehin-cehin makhe, tane, Absalom ga Mian si ini tu ada kamera, tu ye lari esok, cuan ni de, tu ye sepen ne, cium ni ne, cium ibu lo, ayma, tu ha, di tu ada, tu ta Absalom ti de cium cia de kamera, tu gu tolan pungkan ni de, ta pipi me, ye pau mian suah, Dawia, tu ta Absalom tu ngucui ke ada, tak apa ye mita pide. Hallelujah. Tugu tolan pungkan, tu ye atek gusya, tu ye anak gubal lupiro. Tugu sinpya ini ta, tiba si suam siwene. Tu ta tu ye paunya suah, ngucui wane kere, abaya mita cide. Ini cenderung di tercinunga, piyal gengu ni dah tolan pungkan ni de, piyal yang tu di cenderung pikele. Tapi piyal geng cenderung gua menyusu, cenderung Amiran kalan cuni dia piat kembali dia. Hallelujah. Ini cenderung Yesus gulir makan mana? Ngaji tuan mesuin. Dawi ngut kedu, bah piat kenga. Ho ngat tali ye. Nih tu ngaji tapari rota lo Yesus gupenden. Ngatat kan si kebiro. Atui rota nama nih ngaji tuan piang tuan relas bro. Piat kenge cikuetan cibalik me. Ajaun ini cenderung piat sirai. Apa ye mita gu nalebu piat keng kau cipi wasi. Apa ye, naik lom meja, tu lom meja le, mita. Apa ye, tapat tak tau mita, nale biro. Apa aku tak ke Yesus tenjene, kuguai rotu mea, wapiu rotu mea. Apa aku nolong dale matu ye mita aku Yesus rotu mea biro. Piat kian kau jipe wasih. Ini piat kian cenderu ate, ayau sidai. Betul guma mabehu, ayau sidai aku cite piat kian pide. Cenderu nolong dale matu lan pungkan cenderu sedi sibi me. Apa aga nale meluwebene, cenderung dia usir aingu, cusu ni sepecet. Ajaun ini cenderung dia usir aing, piaya mita, piaya mita, nale rotu mian, firbu piakau cibi basi. Tuni lagau me, cenderung demau deh ma, kebau ucan deh ma. Ada ne iwa gu, iringu yin lapar iringu yin deh ma. Sazia dia usari ba ma pupen toka macam, piakian tarabi deh pisau. Piakian tu ku di bebiole. Jangan ya Allah salu ya le, alai masih le balai, kaum macam kau tiri, apengal lelu, jangan penil, cai dulu sah, aku ini ye piwa sih ye tane, tapi me, ada ne iwa ga, jangan penil Allah salun sih ye tane, ini kaum macam tiri, apenguma sah bilau sahjal, ayam api algen ye, tambah cikgu terus culon lari kama. Teruk itu teruk melung no bene pungja le. Enlu pungne kau biar dia. Eh, ngamasa jilau tau. Asyana pe tapi bayi ne. Ngamasa bane sura pe ma sabi lau sade luri. Pihce nau pih bah siru matahu. Kau kene apa biar dia laisha le. Ada nenbe male. Ada nenbe male. Nyani dah kuro cual abis teruk ne. Mereka yang pernah aku ngat dek piat kena, pianlah bro, ada ni eva ukur, ngah luri ada anbe malaysia korang. Tengok, kebau jangan kerja apa ye mita ka, api tema piau dek cenderu digo laisha ni lo apa ye mita pide, cusu ni lo apa ye mita pide. Tengok ni ni cenderu apa ye mita unale piro, pianlah naik bu piat kaya si dek kau cipi wasi. Amin. Yang lama suami kuna tak keru, api awak taman lekan le ya mau bu, kuno le ya umai mau mana, kansa kuen api awak miat doa walau, panjang kuen lesut, ne, cinen ne,
ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုပြန်လက်ခံတဲ့ကဘာလို့တဲ့စူပြိုးတဲ့နွားကလေးကိုတတ်ပြီးတော့အောင်ပွဲခံတဲ့ဂုံပြုညစာစားပွဲနဲ့ကျွန်တော်တို့ကိုပြန်ကောင်းချီးပေးခြင်းတော့ဘုရားခင်ဖြစ်တယ်အမြဲတမ်းအောင်မြင်ခြင်းကိုရင်တွေးတဲ့သာသမီတွေဖြစ်စေခြင်းနဲ့ဘုရားခင်ဖြစ်တယ်ဒါကြောင့်ဒီနေ့အဖရဲ့မေတ္တာကိုတကယ်နားလည်ပြီးတော့အသက်ရှင်တော်သူများဖြစ်ဖို့အယောက်စီတိုင်းဘုရားက